Гладкий чай. Yeah.
ဤသာလဲစိတ်သိရှိတဲ့နောက်ဘက်မှာဘာဝလဲလို့ရတယ်နန္နာလေးတွေလည်းတွေ့လို့ရတယ်ဟောစိတ်စိတ်ပေါ့နော
should be giving it. Oh. Is that a need? Oh. For the prevailing time?